ဟုတ်တယ်တကယ်တော့လေ judge တွေကဘယ်လိုလဲဆိုတော့အမုန်းခံမှုအတွက်ပါတခါတည်းပေါ့စိတ်ကိုပြင်းစင်ထားရတယ်ပေါ့နော်မမတို့အရင်တုန်းကဆိုရင် judge ရှုလို့ဖြစ်တဲ့ဥပညာရှင်ချင်းချင်းတွေ့ရင်ပြောမိကြရပေါ့ကိုယ့်ကိုတရှင်းမဲ့ဆိုနေရင်အစဲမခံရဘူးပေါ့နော် judge လုံးမှာပဲအမြဲအစဲခံရတော့တယ်ပေါ့နော်ဆိုတော့တခါလေးကြာတခါ judge မလုပ်ချင်ဘူးပေါ့အဲ့လိုမျိုးစိတ်မျိုးကြီးလို့ဖြစ်ကြရပေါ့နော် judge လို့ကမကြောက်ကြရပေါ့ဘောဆိုတော့ဖြစ်တယ်ဒါပေမဲ့မအနေနဲ့တွေးရရင်ပြောရမယ်တော့လေတယောက်နဲ့တယောက်ကတော့အားလုံးလူဆယောက်ရှင်ဆယောက်စလုံးစိတ်သဘောထားအကောင်လုံးတိုက်ဆိုင်ဖို့ကိုက်ညီဖို့ဆိုတော့တိတ်တော့မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ပြိသက်ကလည်းပြိသက်မှာလည်းသူ့ရဲ့ထင်မြင်ယူဆချက်ပြပိုင်ခွင့်ရှိတယ်ပုံတင်ပေးပိုင်ခွင့်ရှိတယ်ဒီလူဆိုတာကောင်းကောင်းမကောင်းကောင်းသူတို့ကြိုက်တယ်ဆိုရင်ကြိုက်မှာပဲလीအဲ့တော့ဒီဟာကိုလည်းမတို့ကလက်ခံရမယ် welcome ဖြစ်တယ်ပြီးတော့ရင်မတို့အနေနဲ့ကျတော့လည်းစစောပြောလို့မျိုးပေါ့ဒီလူဆိုတာမှန်တယ်မားတယ်ကောင်းတယ်မကောင်းဘူးပြီးတော့ရေရှင်ဥပညာရှင်တယောက်အနေနဲ့ရည်တည်သွားနိုင်မယ်မသွားနိုင်ဘူးဆိုတာတော့အနေချင်းတော့ခံမှန်းမိတယ်ပေါ့နော်အထွေထွေရရောကိုယ်တိုင်ကဆိုတော့ဖြစ်တာရောကြောင့်ပေါ့ဆိုတဲ့အခါကျတော့မတို့အနေနဲ့ကျတော့လည်းပြောတဲ့နာကိုပြောပြီးတော့မှအမှတ်ပေးတဲ့နာကိုပေးရတာပေါ့အဲ့ခါကျတော့ကိုယ်လက်မှုတွေရှိလာတဲ့ခါကျအမုန်းခံရမျိုးတွေလည်းရှိရယ်ပြောဆိုခံရမျိုးလည်းရှိနိုင်တယ်ပေါ့ဒါပေမဲ့လေစစပြောကိုကဒီဟာကိုလုပ်မယ်လို့ရွေးချယ်ပြီးပြီဆိုတော့လည်းမတက်နိုင်ဘူးပေါ့เนาะတခါလေးကျတော့လည်းအဲ့လိုပေါ့လေပြိသက်ကလည်းသဘောကောင်းပါတယ်တကယ်တမ်းပြောရရင်တို့သွေးစုနေတော့သွေးပူနေတော့ကိုယ်ပေါ့เนาะအဲ့လိုမျိုးစိတ်ဆိုးလိုက်ပြီးတော့တို့လည်းပြန်စိတ်ပြေသွားလိုက်ဆိုတဲ့အနေအထားမျိုးနဲ့ပဲပြိသက်နဲ့တော့ judge လုပ်ပြီဆိုရင်ပြိတ္တနဲ့အပြည့်မလားစိတ်ဆိုးလိုက်ပြန်ချစ်လိုက်စိတ်ဆိုးလိုက်ပြန်ချစ်လိုက်နေထားမှာမြဲသွားဒီဘက်မှာပြိတ္တကညှို့ညင်သွားလိုက်နောက်တစ်ဘက်ကျပြိတ္တကပြန်ချစ်နေသွားလိုက်ဒီလိုမျိုးနဲ့ပဲသွားတာမျိုးပဲပုံများရတယ်ပေါ့နော်ဒိုင်းနေကိုလောက်ပိုင်ခွင့်ပို့ပေးတာတော့ပို့တော့ကြိုက်တယ်ဒါပေမဲ့စစပြောလို့ပေါ့ဘလူတွေရဲ့ပြောဆိုတော့ပို့ခံရနိုင်တယ်ပေါ့public voting နဲ့သွားရဆိုတာကြတော့ဒါကိုပြောကကင်းတယ်ပေါ့နော်ပြောရမယ်ဆိုရင်အားလုံးရွေးချယ်သူရသွားတာပဲလीဆိုတာမျိုးနဲ့ပြီးသွားနိုင်တယ်ပေါ့ဒိုင်းနေလောက်ပိုင်ခွင့်ပို့ပေးတာတော့တခုရှိတာတော့ဗာလဲဆိုတော့တကယ်အရေးချင်းရှိပြီးတကယ်လားလာရှိပြီးတော့ဥပညာအရေးသွေးကောင်းမွန်ပြီးတော့မှဥပညာလောကမှာလေးရှိရည်တည်သွားနိုင်မဲ့လူမျိုးကိုမမှန်ကန်ကန်ရွေးချယ်ခွင့်ဒိုင်းနေကိုပေးတဲ့သဘောမျိုးတော့ဖြစ်တယ်ဒါပေမဲ့လည်းစစပြောလို့အဲ့လူတယောက်ကဘလောက်ပဲတော်နေပါစေဘလောက်ပဲတက်နေပါစေပြိတ္တကမချစ်ဘူးပြိတ္တကအာမပေးဘူးဘောနော်သူ့မှာဆမ်းမရှိဘူးဆိုရင်လေဒါကသူကမရက်တည်နိုင်ပြန်ဘူးပေါ့ဆိုတော့ပြိတ္တအားပေးချစ်ခင်မှုကလည်းအရန်ရေးကြည့်ရဲဒီလူတယောက်ရဲ့ရေးချင်ရလားအရန်ရေးကြည့်ရဲဆိုတော့အဲ့ဒါလေးကိုပဲဗက်မြအောင်လို့လှုပ်ထားပေးရလို့ထင်ပါတယ်မျိုးဆက်သက်တွေတော့မတော်လီဘယ်လိုလဲဆိုတော့ပြိုင်ပွဲတစ်ခုဆိုအနိုင်ရှုံးတော့ရှိမှာပဲအဲ့တော့ကိုရင်လဲအနိုင်ရှုံးတော့နေပဲဟိုဘယ်အောင်မဆိုပေါ့နော်ဟိုလုံနေမယ်ဆိုရင်ကျတော့ကိုကစိတ်ပင်ပန်းတော့ပေါ့ဆိုတော့ကိုယ့်ရဲ့ရေးချင်းကိုချပြခွင့်ရှိမယ်နောက်ပြီးတော့ကိုယ့်ရဲ့ဝါသနာကိုကိုကထုတ်ပေါ်ခွင့်ရှိမယ်ကိုယ့်ရဲ့အိမ်မက်ကလေးကိုကိုအကောင့်ထဲပေါ်ခွင့်ရှိမယ်ဆိုတဲ့စိတ်မျိုးလေးနဲ့ပဲဝင်ပြိုင်ပြီးတော့မှအဲ့ဒီမှာမှကိုယ့်ရဲ့ရေးသွေးစစ်မှတ်နဲ့ပြိဿကလည်းချစ်ခင်အားပေးတယ်ဆိုရင်တော့ဒီလိုမျိုးဝင်နာဖြစ်လာမယ် first runner up second runner up တွေဖြစ်လာမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးစိတ်ပေါ့ပေါ့ပါလေးစိတ်ထားပြီးတော့မှပဲနုပညာကိုချစ်တဲ့စိတ်အခြေခံလေးနဲ့ပဲဝင်ပြိုင်စေချင်ပါတယ်အဲ့ဒါကြတော့လေဘလို့လဲဆိုတော့မားတို့ကိုယ်တိုင်လည်းအဆူရောလုတ်တယ်ပေါ့နော်အဆူရောလုတ်တယ်ဆိုတော့အဓိကကတချင်းရှိဖို့လိုတယ်တချင်းရှိရမယ်ပေါ့နော်ဥမာဟိုမားဟိုပေါ့မားကိုပြိဿကချစ်လို့အားပေးရပေါ့နော်တစ်နှစ်ပေါ့နှစ်နှစ်သုံးနှစ်ဒါပေမဲ့ပြိဿကရင်ထဲကိုရောက်တဲ့တချင်းပေါ့နော်ဘယ်နှပုတ်ရှိလဲပေါ့ဒီအားကြတော့ဒီလူတယောက်ရဲ့ဘလို့ရက်တီမှုတစ်ခုကိုပို့ပြီးခိုင်မာစေတဲ့အုတ်မြစ်ဖြစ်တယ်ပေါ့နော်ဆိုတဲ့အခါကျတော့မားလူပေါက်တာမကောင်းမဟုတ်ကောင်းတယ်ဒါပေမဲ့ဆိုတော့ပြေရှင်အောင်မြင်သွားဖို့ကြတော့တချင်းကိုယ်တချင်းကောင်းနေရှိဖို့လိုရပေါ့အားကြောင့်မလို့ကိုအောင်မြင်တဲ့ချိန်ကိုစကိုလူတွေအားပေးတဲ့ချိန်ကိုစပြီးလူတွေသိတဲ့ချိန်မှာအဲ့လိုကိုရဲ့အောင်မြင်တဲ့တချင်းတွေပိတ်သက်ကြိုက်တဲ့ချင်းတွေရှိအောင်လို့အရင်ဆုံးစူးစမ်းထားစီချင်တယ်ပေါ့အဲ့ဒါဆိုရင်တော့စစပြောလို့ရေရှည်ရည်တည်နိုင်တဲ့ဥပညာရှင်တယောက်ဖြစ်နေဖြစ်သွားနိုင်တယ်လို့မြင်ပါတယ်